ရန်ကုန်မြို့နယ်ပြည်သူများစုဟာဂျိုးပြူရေပိုက်ကလာတဲ့ရေကြိုတွေကိုအဓိကထားအားပြုသုံးဆွဲနေရာကမြေအောက်ရေကိုဝီစီတွင်တူပြီးထုတ်ယူသုံးဆွဲတဲ့ပမာဏဟာတစ်နှစ်တည်းတစ်နှစ်မြင့်တက်လာနေပါတယ်။အဝီစီတွင်ကရေဟာအခုဆိုရေငန်ပေါက်တာကြောင့်တောင်းကလာနဲ့အလုံမျိုးနယ်တွေမှာတောက်သုံးရေခက်ခဲနဲ့ရင်ဆိုင်နေရပါပြီ။လူဖော်မယ်နာကင်းဖော်လာစီပါနာဖော်မောအဲ့ဒါဖြစ်ပြီးတော့တော့ရေတွေပျောက်ငါမနာနာကနေထားတဲ့ခါပျောက်တော့ဦးလေးတို့ပြန်ပေါ်တယ်ဦးလေးတို့ပြန်လူပေးတယ်460ပြောင်းတယ်သူ့အောက်ကတော့ကြောက်နေပါ60ဝဲကျန်အဲ့ဒါကြောင့်ဦးတော်ဆွဲလို့လောရခဲ့ရအလေးအများပြိုလို့အထင်းကုန်မဲ့မြေအောက်ရေထုတ်ယူသုံးဆွဲမှုကြောင့်ရေကြိုခန်းချောက်ပြီးမြေကြိုမှုတွေနဲ့ရင်ဆိုင်ရတော့မယ့်အနေအထားကိုဖိတ်ခေါ်နေပြီလို့ဘူမိဗေဒပညာရှင်ဦးဝေကိုကဆိုပါတယ်။ရန်ကုန်မြို့မှာအဝီစီရင်းတူဖော်မှုနဲ့ပတ်သက်ပြီးမြို့ရွာနယ်ဥယျာဉ်ဦးစီးဌာနကစီမံခန့်ခွဲခဲ့ပေမဲ့1990ခုကစပြီးမြို့တော်စီပင်ကဝင်ရောက်ကြီးကြပ်လိုက်တာကြောင့်အဝီစီရင်းတူမှုတွေဟာကြောက်ခမန်းလီလီတိုးပွားလာခဲ့ပါတယ်။1930မြေအောက်ရေထိန်းချုပ်မှုအဥပဒေဟာဒီကနေ့ထိအသက်ဝင်နေသေးဖြစ်ပေမဲ့စစ်ဆိုးရလက်ထက်မြို့တော်ဝန်ဦးအောင်သိန်းလင်းတာဝန်ယူတဲ့ကာလမှာမြို့လေကောင်6မြို့နယ်မှာဥပဒေမဲ့အဝေးစီတွင်တူဖော်မှုကိုအားပေးခဲ့တယ်လို့တိုက်တင်ဆောက်တဲ့အခါအဝေးစီတွင်မတူရင်ဆောက်လုပ်ခွင့်မပြုတဲ့စီပင်ရဲ့လှုပ်ဆောင်ချက်ကြောင့်အချိန်အရာထိန်းချုပ်ရခဲ့တဲ့အဖြစ်ကိုရောက်ခဲ့ရတယ်လို့ဆိုပါတယ်။ဒါလည်းလမ်းလောက်နေပါဘူးအဝေးစီတွင်တွေတူပြီးတော့ရေးပေးဖို့လုပ်ကြတာတို့ပြီးခဲ့တဲ့နှစ်ကကြီးဟုတ်တယ်ရှားပါ။ဒါပြီးတော့အစာဝူတိုင်းရဲ့အစ်ကိုပဲမှာဝီစီတင်လူရာပါရမီတို့အဲ့လိုမျိုးတွေတတ်မှတ်တယ်။ဒီခုနောက်မှရက်သွားတာ။ဘိုးကော်ပိုရီကတတ်မှတ်တာတတ်တတ်တယ်။ဌာနလူတွေကမသိဘူးမဟုတ်ဘူး။ပညာသိတယ်။သူတို့လို့မပေါက်နေတယ်။အဲ့မှာအတိုက်ကိုဝီစီတင်တစ်ခုပါရမီဆိုတာ။ဒီအတိုက်ကအလုံးစုံတဲ့25ပဲ။အဲ့တော့ဒီတွင်းနဲ့နောက်တွင်းက25ပဲ။25ပဲဆိုပညာရ25ပဲဒီကြားတိုင်းထားတဲ့တွင်းတွေဆိုအများကြီးဖြစ်သွားရင်နောက်တိုင်းရေကုန်သွားရင်နှိမ့်ချသွားနိုင်တယ်။စာဝတ်တွေနှိမ့်ချပြီးပျော်ရာဆောင်းရာအဲ့လိုဖြစ်လာတယ်။ဒါမှမဟုတ်လည်းတစ်ခုလုံးတောင်းတစ်ခုခုတော့ဖြစ်သွားနိုင်တယ်။ရေဝင်ထွက်တာလေ။အဲ့ဒါကြောင့်ဒါဥပဒေရတာခဲ့။အလုံမျိုးနဲ့တိတ်ပန်လမ်းမှာနှစ်ပေါင်း30ကျော်ကြာနေထိုင်တဲ့ဦးလာကျိုင်ကအဝေးစီရေကိုအနက်ပေ100လောက်တူရင်မြေအောက်ရေကြီးကြီးလင်းလင်းရနိုင်ပေမဲ့အခုတော့ပေ400ကျော်တူတာတော့ရေကြီးရဖို့တိတ်မလွယ်တော့ဘူးလို့ဆိုပါရယ်။ဘိုးတော်ကတော့ဒီအပိုင်ရ108ပေ110 120ထံကုန်ပဲအကုန်လုံးအဝေးစီးတွေနဲ့တို့အဝေးစီးတွေနဲ့တို့တူးလာကြတော့အဲ့လိုတူးလာပြီးတော့ဒါအခုမှပြတ်တာလားဆိုးတာတော့ဒါတလန်းလုံးလို့ရေဆိုးသွားပြီပိုဆိုးတာကအဲ့မာဂျင်ကပိုဆိုးတယ်အချို့ရေငန်ပေါက်သွားတယ်ရေနီထွက်လာတယ်ဘူ3ရက်လောက်တော့မှတော့အချိန်နေဆိုးသွားပြီရေအင်ဂျင်ဝိုင်းကိုင်မိလိမ့်လို့ပဲစိကက်ကက်ကြီးဖြစ်နေဆက်ပြတိုက်လဲစိကက်ကက်ကြီးကမ္ဘာနိုင်ငံအများစုမှာfresh water လို့ခေါ်တဲ့တန်ရှင်းတဲ့တောက်သုံးရေ90ရာခိုင်နှုန်းဟာမြေအောက်ကနေထုတ်ယူသုံးဆွဲနေရတာဖြစ်ပါတယ်။မြေအောက်ရေအရေးသွေးနဲ့သဘာဝပတ်ဝန်းကျင်ထိခိုက်မှုရှိမရှိစမ်းစစ်ဖို့အတွက်မြေအောက်ရေကိုနှစ်စဉ်တစ်ခွဲခန့်မှစစ်ဆေးတင်တယ်လို့ပညာရှင်တွေကအကြံပြုထားတာပါ။ရန်ကုန်မြို့ကြီးရဲ့ underground water table ရဲ့ aquifer ဘလောက်အနည်းပေမှာဘယ်သေးကျော်ရှိတယ်အဲ့ဒီသေးကျော်ကရေဘလောက်ရှိတယ်အဲ့ဒီကဘလောက်ထုတ်နိုင်အောင်ရှိတယ်ဆိုရယ် record ရန်ကုန်မြို့မှာလုပ်ထားတဲ့ data ရှိတယ်။ပေကျော်ထဲမှာရောက်နေတဲ့မြေအောက်ရေကအပေါ်ကနေဖီရနဲ့ဖီထားတယ်။အဲ့ဒီဖီရနဲ့ဖီလို့ဆဲကျော်ထဲကနေရေတွေထုတ်ပြန်များလို့ရှိရင်ပေကျော်က compressibility ဖြစ်တဲ့ရေကကျုပ်ပြီးတော့ကျတဲ့အခါကျလို့ရှိရင်မြေကြီးတစ်ခုလိုအောက်ကိုကျတယ်။ထွက်လာတဲ့ရေရင်းရဲ့ရေပြင်ကိုရေရင်းရဲ့ quality pH 8 8.6 ဆိုရင်ဖိပြီးတောက်လို့မအောင် pH သူက7.5 နဲ့အောက်ကဟွာဘယ်လောက်လဲ 6.5 အဲ့ဒီနှစ်ခုရဲ့ကြားမှာပဲအကောင်းဒီဥရောမှာ left ရှိလို့ test လုပ်တဲ့အခါကျမှအဲ့ဒီပဲစတယ်ပြီးတာအဲ့တော့ကြံတဲ့ကောင်တွေကဘလို့ဖြစ်နေမှန်းတော့မသိရေရင်းမြစ်ထုတ်ယူသုံးဆွဲမှုမှာဥပဒေကိုဘေးချိတ်ထားတတ်တဲ့အာဏာပိုင်နဲ့လူမှုပတ်ဝန်းကျင်ဆိုင်ရာဗဟုသုတနဲပါတဲ့မြို့နေလူထုကြောင့်ရန်ကုန်ရဲ့မြေအောက်ရေဟာအိမ်ဦးခန်းမှာဓားမြကိုခေါ်တင်ထားမိတဲ့ကိန်းဆိုင်နေပါပြီမြေအောက်ရေအများဆုံးထုတ်ယူသုံးဆွဲနိုင်မဲ့ပမာဏမြေအောက်ကိုမိုးရေပမာဏစိတ်ဝင်မှုလမ်းကြောင်းနေတာမိုးရေချိန်နဲ့ရေရင်းတူးဖော်မှုပမာဏဒေတာလိုက်ထုတ်ယူသုံးဆွဲနိုင်မဲ့ခွင့်ပြုချက်စတဲ့ညွှန်ကိန်းတွေအတွက်သုတေသနလုံဆောင်ထားတာမရှိသလို
မြေအောက်ရေအမြဲတန့်ရှင်းနေဖို့ရေရှည်တည်တတ်မဲ့ထိမ့်သိမ်းစောင့်ရှောက်မှုမျိုးကင်းမဲ့နေတာကတော့ရန်ကုန်မြို့ရင်ဆိုင်နေရတဲ့ချင်းချောက်မှုနဲ့စိန်ခေါ်မှုပဲဖြစ်ပါတယ်။ဘယ်ဝင်ကြီးဌာနနေတော့ရိုးစားကန်ရမယ်ဆိုတော့ပေါ်တဲ့ဘယ်ဝင်ကြီးဌာနထိမ့်ထုတ်မယ်ဆိုတော့အတိအကျတောင်းဝင်ဖို့လိုတယ်။ဒီဥပဒေတွေကိုလည်းတနေငံလုံးလောက်ဖို့တဲ့ဥပဒေတွေဖြစ်ဖို့လိုတယ်။အဲ့ဒါတစ်ချက်။အဲ့ဒါ main thing စိတ်ချရတဲ့တောက်တုံးရည်နဲ့ရေရင်မြစ်ကိုရရှိရေးဟာလူသားတိုင်းရဲ့မွေးရပါခွင့်ရည်နဲ့ရပိုင်ခွင့်ပါဒီခွင့်ရည်ကိုအနာဂတ်အတွက်စိတ်ချရမယ်ရေရှည်မျှော်မြင်ရှိတဲ့စီမံခန့်ခွဲမှုတစ်ခုအရေးတကြီးလိုအပ်နေပါတယ်တင်ကြတာကတော့ပြီးခဲ့တဲ့ဆေဆိုးရဟာတိုင်းပြည်ရဲ့အရေးမြင့်မှန်သမျှကိုဖျက်ဆီးခဲ့တဲ့တာဒကတွေအတိတ်ရဲ့ခြေရာအဖြစ်မွေဆိုးတစ်ခုလိုခြံထားခဲ့တယ်ဆိုတာပဲဖြစ်ပါတော့တယ်မြောက်ရည်ရဲ့ quantity and quality control လုပ်ဖို့တယ်ဒီလေး map တွေလုပ်ဖို့လိုတယ်အဲ့တော့အခုရန်ကုန်မြို့လမ်းမှာအခုဘဝနေပြီးတော့ minister ပြီးတော့ရေတွင်းနေတူးတယ်ပါညာဆိုတာသူတို့ကနိုင်ကတွေ့ထားတာချက်ထားတာမရှိတဲ့တွေ့ကြုံမှုအဲ့ဒါတော့အနာဂတ်အတွက်ကောင်းတဲ့ technical control မဟုတ်အဲ့တော့မြောက်ရည်ဆိုတာလုံချင်လို့လုပ်လို့မရဘူးနားလည်းတန်ကျော်တဲ့မိပညာတစ်ခုနဲ့ settlement တွေဖြစ်နေသလားဆိုတာတိုက်လာတဲ့ခရီးရတွေနဲ့စနေတကျ controlလုံးတယ်မလုံးရင်ရရှိမှာအကောင်းဆုံး